ကျမတို့အိမ်ပြန်လန်းချန်နေရနေပြီးတော့ဒီတစ်ခါမှပြည်သူများအတွက်ဒေါက်တာဖြိုးသိဟာရဲ့ဆောင်းပါးတပုတ်ကိုမျှဝေပေးတော်မှာဖြစ်ပါတယ်ရှင်။ဆောင်းပါးအကြောင်းအရာကတော့ဥပုံဆောင်ခြင်းကနေချက်ချင်းလန့်ငယ်ဘလို့အကျိုးကျေးဇူးတွေရတယ်လေတဲ့။မနေ့ကစာရေးဆရာတယောက်နဲ့စကားပြောဖြစ်တယ်။ဆရာကနိုင်ငံရေးအကျဉ်းသားဟောင်းဆိုလဲဟုတ်တယ်ပေါ့။၂000ပြည့်နှစ်မတိုင်ခင်လောက်ကလေးကအဖမ်းခံခဲ့ရတဲ့သူ။ထောင်ထဲကအတွေ့အကြုံတွေပြောရင်းနဲ့ညစာမစားပြစ်တော့ပုံအကြောင်းကိုရောက်သွားတယ်။ကိုကလည်းမစားတဲ့သူဆိုတော့အဖို့ရသွားရော။ဖြစ်ပုံကတော့ရိုးရိုးကလေး။အထဲမှာဆိုတော့စားရတော့ရဘဲအဆင်ပြေမလဲ။အဲ့ဒါနဲ့တေချာလည်းမစားဖြစ်မဲ့အတူတူငါဥပုပ်ယူလိုက်မယ်ဆိုပြီးနေရင်ကနေခုတီကိုမစားပြစ်တော့ဘူးလို့သိရပါတယ်။ကျွန်တော်ကကြတော့2021ခုနှစ်မှာရှောင်းရင်တရင်နဲ့စိတ်တွေဖီစီးတယ်။အရင်လိုနေရထိုင်ရတာလည်းမဟုတ်တော့ညဘက်တွေဟိုလူနဲ့ချင်းဒီလူနဲ့ချင်းဖိုးဆိုင်တိုင်းဒီဆိုင်တိုင်းဒါတွေလည်းမရှိတော့အိမ်မှလည်းမနေရတော့ဘူးအစားအစာတော့လည်းပုံမှန်ပဲအိတ်တော့လည်းရိုးရိုးပဲအဲကွန်းနဲ့မွေရာနဲ့မဟုတ်တော့ဘူး23ရက်နေ့ကျရင်ဥပုံဆောင်ကြည့်တဲ့အခါမှာအရင်ထက်အတော်လေးတသက်သာဖြစ်လာတာကိုသတိထားမိတယ်ကျွန်တော်ငငယ်ရဆိုရင်ဥပုံဆောင်ရင်တိတ်ခတ်တာလေညဘက်ဆလာမှုကိုမခံနိုင်တာပေါ့အဲ့ရင်လေအဲကုန်းမပိုင်မအိတ်တက်ဘူးကျွန်တော်နဲ့ဆိုရင်မုန်းချက်တယ်လို့ခံစားရတာအခုကျတော့အတော်လေးလွယ်လာတယ်အချိန်နေရကိုဖြစ်လာတာပေါ့ဒါနဲ့2021ခုနှစ်စက်တင်ဘာလကနေစပြီးတော့အပတ်တိုင်းတနင်္ဂနွေနေ့တိုင်းဥပုပ်ဆောင်လာခဲ့တာအခုထိဆိုရင်159ဘတ်ဇက်တိုက်ရှိသွားပြီကာလအဖြစ်ဆိုရင်တော့3နှစ်နဲ့1လပေါ့ချဘာတီလာရဲ့တိတ်ခါဖို့တွေအကြောင်းကျွန်တော်မကြခဏရေးဘူးပါတယ်။ပုံမှန်၅ဘာတီလာထက်ပူလာတာ၄ခုရှိတယ်။ပြောင်းသွားတာကတစ်ချက်။တိုးလာတဲ့အချက်က၃ချက်။ငါတို့ဆိုရင်သူများသားများမပြစ်မရင်ရပြီ။ဥပုပ်ယူထားရင်တော့မိထုံမှုကိုမလောက်ရတော့ဘူး။ဆိုလိုတာကလင်မယားဆိုရင်အတူမနေနဲ့။အပြိုလူပြိုဆိုရင်တကွေအာသာမဖြေနဲ့။ညစာမစားနဲ့။တီဆိုတီးမုတ်ကခေါင်နာတွေမကြည့်နဲ့ခန်းခန်းနာနာမအိမ်နဲ့ဒီသုံးခုကတော့ထတ်တိုးလာတဲ့တိတ်ခါပုတ်တွေဖြစ်ပါတယ်ပုံမှန်နေထိုင်တာမှာကညစာဆိုရင်မစားဘူးအဲ့လေရိုးရိုးရှင်းရှင်းဆိုတော့ဥပုပ်ယူပြီးဆိုရင်မိထုံအမှုမပြုတ်လောက်တာနဲ့တီဆိုကခုံမကြည့်တာရဲ့ပဲစင်ကြယ်လိုက်ရင်ရသွားပြီအဲ့ဒီနှစ်ခုပါနေစဉ်လုံနေရရင်လုံနေနိုင်တော့သာသနာ့ဘောင်အပြီးဝင်ဖို့ပဲကြံတော့တာဟုတ်အဲ့ဒီလိုစိတ်ကိုညင်ညင်ညင်နွမ်းစေတာတွေပါမလုပ်ဖြစ်တဲ့အတွက်အချိန်လေးကပိုထွက်လာရောဒါကြောင့်ဥပုံဆောင်တဲ့နေ့ဆိုတိတ်ပြီးတော့နေလို့ကောင်းတာပဲတခုပဲလူစိတ်ကအဲ့ဒီလိုမျိုးအမြဲမနေနိုင်တော့တပတ်6ရက်ကာမဂုဏ်တွေခံစားတနင်္ဂနွေနေ့တစ်ရက်ပဲ detox လို့ခေါ်တဲ့အဘက်ဖြေပြီးတော့နေနေဖြစ်တာပေါ့ဒါကြောင့်ဒီချက်တွေကိုဥပုပ်ဆောင်မှမဟုတ်ခင်နေနေစဉ်ဘဝမှာကိုတတ်နိုင်သမျှလှုပ်ကြည့်ဖို့အမြဲတိုက်တွန်းဖြစ်တာပါဗုဒ္ဓဘာသာဝင်တွေရဲ့ဥပုပ်မှာညစာမစားတာကမြတ်စွာဘုရားသခင်အတွက်ရည်ရွယ်ပြီးတော့လှုပ်ဆောင်တာမျိုးမဟုတ်ဘူးညစာမစားရင်လူကပေါ့ပါတယ်ဒီတော့တရားအားထုတ်ရတာလွယ်တယ်တရားလုံးမလုပ်ရင်လည်းဘယ်လုပ်ပဲဖြစ်ဖြစ် productive ဖြစ်တယ်ညစာစီစဉ်အောင်ချက်ပြုတ်အောင်စေကြောအောင်ဒီလုပ်တွေမရှိတော့ဘူးတခါအစားအသောက်ပေါ်တက်မှတ်တဲ့စိတ်ကိုပါ short ချပေးတာဖြစ်သွားတယ်ဒီလိုရရချက်တွေနဲ့အစာရှောင်ရခြင်းဖြစ်ပါတယ်တိဆူကခုံနန္တာလိန်နာတွေရှောင်ရတာကလည်းစိတ်ညစ်ကြေးတွေဝင်မလာအောင်ကိုယ့်ကိုယ်ကိုတက်မှတ်တာတွေရော့ကျသွားအောင်လုပ်ရတာမျိုးပဲစဉ်းစားကြည့်လေအလွမ်းတစ်ချင်းလေးတစ်ပုတ်ကြားလိုက်ရရင်စိတ်ကဘလို့နေမလဲသူပြန်လာမယ်လို့နင်ချင်နေတာလားဆိုရင်ကိုလူကငိုကျင်လာပြီကိုမျက်နှာလေးမှန်နေကြည့်အဖုလေးများပေါက်နေတယ်ဆိုဘလောက်ပူလောင်ရလဲအိတ်တာကလည်းရေရိုးရှင်းရှင်းဆိုတော့ဝင်မပူနိုးတာနဲ့အိတ်ရကနေတန်းထနိုင်နေအပြင်းတက်မနေတော့ဘူးပြောရရင်ဒါတွေအကုန်လုံးကကုလို့ရတာတွေမဟုတ်ဘူးငငယ်ရတော့အဲ့ဒါလိုထင်ခဲ့တာပဲညစာမစားရရင်ကုလို့ရမယ်ပေါ့တကယ်ကဘာဆိုင်တော့စဉ်းစားကြည့်ပါဦးကိုညစာစားတာမစားတာဘသူ့ကိုဘာဖြစ်စေတလဲလို့အမှန်ကတော့ကိုတို့ရတဲ့အလုပ်တွေကို
不老难不，个人六年木本身个表面也见到七八人，啥到对，个哥哥阿娘，他们那个老老爷变成伢伢瑞，爱啥伢瑞，臭表演，生阿蛋阿奶阿爷的阿弟对，这阿勇阿爸阿婆对他们内段嘞，悠悠生生你在哪里？家里奶奶阿周西老人不老起来嘞，一月才搞了大把呗。大家有不上的是吧？有不你嘛上面人有没有给你得卡不得库钱是也你打拉我拿了样漏笔你先不话的所有来打不搞嘛的真的过来你没听没被漏笔给他吧呗不过老弟是带漏笔没路追没他给吧都不没过夜不话你才没帮身 lifestyle 漏笔拉的卡嘛找了你漏谈漏搞拉的给啥你拉的路啊不必要懒散拉的阿老弟不漏拉奶奶阿姓阿来为差给我的他们没看到呗弟弟的大人没家老八路叔阿啥妈没想奶奶阿哭家了这哭的个为差你了吗好不伢子没家了个帮忙路撇到了只要有个配角路阿那位撇撇杀进来路撇撇杀来没人啊你路不高呢弟弟为便这铺便我拉不出来的就卡到了lifestyle 都会撇到了古堡所谓也差别没不大把他们没好带的人来留留下来吧呗阿古给妈表你家的才对呗爸妈出生没好intermittent fasting 是那个为个老婆子那边的 social media 说东巴是来这个的内沙吉达这一天就会拿呗飞步当然这 new face 过来太没有本地经验了这么如果不老的一千公司是来说变成啥子路面这么大的拉的是来跑的稳步过哟不老的情侣比比了批来变成切大你家嘛嘞路外的老板你吧是来 minimalism 的保持压力了这边给马车里给啥拉拉呗所以说你拉的这么小的压的车压拉的苦路给马哎你老妈妈你哪耶路面上那里个别让我妈妈我找她找妈妈好不跟你要让我往上面表来耶那我那边要没说的就一个严重问了嘞哭了 intermittent fasting minimalizing 这个老女人面老女人不来 lifestyle 的哭路面面来了嘞第二个那边要没要找跟这个妈妈表这边没阿库切切冷眼骂过呗，阿舅舅舅的看啥压力没？说啥个咯？这下要该弄阿妈跟白露压吧嘞？他讲过节买一切呢，阿太以为啥人会保姆提不着？真奈的呀，真当那场季节去买嘞？伢咋个龙娃没笑奈呢嘛？笑啥人没有？龙医生那阿公撇头不没撇奈呢？这苦苦为个你来，伢到这个路啊路啦，偏没啥没有？有些女 social media 里给女个阿千干特别东票人有阿漏漏的阿卡风格那么没他人有他是让你杀鸡吧阿言他不阿漏的比拉拉宝宝拉拉给啥内他拉阿爷爷拉里个阿千不比拉奶奶阿用所在目的不阿高拉拉为公接驾得打比了不路奶奶奶妙为比干拉奶奶不那对看啥哑巴来没大家飘地下那三年也过了那趟那三年